ရာဝီတိုင်းဟင်္သာရမြို့နယ်မှာစစ်ကောင်စီလက်အောက်ခံကြေးရွာမူလာတန်းလုံစတင်ကြောင်းကနန်းစီဒီယံမူလာတန်းပြပညာရေးဝန်ထမ်းအယောက်30ထံမှနေကိုမြို့နယ်ပညာရေးမှုရုံးကဖောင်ကြီးဝန်ထမ်းတက္ကသိုလ်စီမက်စလာတတိယဘက်ကဆပြီးအခြေခံစစ်တပ်နဲ့တလားကြာတက်ရောက်ရန်စည်ရင်းသွင်းခိုင်းမှုကြောင့်နှုတ်ထွက်စာတင်မှုတွေရှိနေတယ်လို့ပညာရေးဝန်ထမ်းတိုင်းဝိုင်းစီကတည်ရပါတယ်။ဟင်္သာရမြို့နီးရှိမြို့ကွင်းရွှေမန်းလွင်အင်းငဖြူကျက်တူရွေနဲ့ရွာတစ်တောင်စတဲ့ကြေးရွာတွေရှိမူလာတန်းလုံစတင်ကြောင်းတွေကမူလာတန်းပြပညာရေးဝန်ထမ်းအယောက်30ခန်းကနှုတ်ထွက်စာတင်ထားတယ်လို့တည်ရပါတယ်။ရွာဘက်ကဆွဲခန့်မူလာတန်းပြတွေကိုအခြေခံစစ်တပ်နဲ့ဖောင်ကြီးတက်ရမယ်ဆိုပြီးစီရင်သွင်းခိုင်းလိုက်တာမတက်ရှင်တဲ့လူတွေကနှုတ်ထွက်စာတင်ပြီးရှောင်းတဲ့သူတွေလည်းရှောင်းကြတယ်ပေါ့လောလောဆယ်ကအယောက်30လောက်တင်တန်းတက်ဖို့ရတာဒါရှောင်းကုန်တော့တွေးတဲ့လူစင်းရင်ထည့်ပြီးတင်တန်းလွှင့်နေရတယ်လို့ဟင်္သာရမြို့နယ်ပညာရေးမှုရုံးနဲ့နှီးဆက်သူတို့က AR တိုင်းကိုပြောပါတယ်ဒါအပြင်မြို့နယ်ပညာရေးမှုရုံးနဲ့ခရိုင်ပညာရေးမှုရုံးစီကိုပြီးခဲ့တဲ့မတ်လ20ရက်ကစပြီးအခြေခံစစ်တပ်နဲ့မတက်ရောက်လို့နှုတ်ထွက်စာတင်ထားသူမူလာတန်းပြဆရာဆရာမ40ဦးထက်မနည်းရှိနေတဲ့အတွက်ခရိုင်ပညာရေးမှုရုံးဝန်ထမ်းတွေကစစ်တပ်နဲ့တက်ရောက်ရန်အတွက်ခံဝန်ရေးထိုးမှုတွေကြောင့်နေအိမ်တွေကတိမ်းရှောင်နေသူတွေရှိတယ်လို့အခြေခံစစ်တပ်နဲ့တက်ရောက်ရန်ဖိအားပေးစီခိုင်းခံရတဲ့ပညာရေးဝန်ထမ်းစီကတည်ရပါတယ်။စစ်တပ်နဲ့တက်ဖို့စည်ရင်းပါတာနဲ့မြို့နယ်ရုံးမှာနှုတ်ထွက်စာတင်ထားတယ်။အဲ့ဒါကိုခရိုင်ရုံးကသူတွေကစာနဲ့ကောလူနဲ့ပါအိမ်ကိုလာပြောကြလို့ရှောင်ကုန်ပြီ။စစ်မှုထမ်းမှုဆိုပြီးအိမ်ကမောင်တယောက်စည်ရင်းပါသွားတဲ့ကရှောင်မှုလုပ်နေတာ။အခုလိုကြီးပညာရေးဝန်ထမ်းတွေပါစစ်မှုထမ်းခိုင်းမှုကြိုးပမ်းတာကိုတော့လက်မခံတော့ဘူး။တခြားပညာရေးဝန်ထမ်းတွေလည်းစစ်မှုမထမ်းခြင်းနှုတ်ထွက်ဖို့လိုနေပြီ။တမင်တကာဝန်ထမ်းတွေကိုထိုးကျွေးနေရတယ်အခြေခံစစ်တပ်နဲ့တက်ရောက်ရန်ဖိအားပေးစီခိုင်းခံရတဲ့ရွာတစ်တောင်ကျေးရွာကနန်းစီလီယံမူလာတန်းပြဆရာမတို့ကဆိုပါတယ်။အလားတူပသိမ်မြို့နယ်ရှိကျေးရွာမူလာတန်းလုံစာတင်ကြောင်းတွေကနန်းစီလီယံပညာရေးဝန်ထမ်း40ထံမှလည်းကိုမြို့နယ်ပညာရေးမှုရုံးညွှန်ကြားခြင်းနဲ့ပြီးခဲ့တဲ့မတ်လဒုတိယပတ်ကနေဧပြီလဒုတိယပတ်ထိအချိန်တလကြာအခြေခံစစ်တပ်နဲ့တက်ရောက်ရန်ဝန်ထမ်းတက္ကသိုလ်ဖောင်ကြီးကိုပို့ထားတယ်လို့သိရပါတယ်။ AR တိုင်းဖြာပုံခရိုင်ဘိုကလေးမြို့ပေါ်ရက်ကုတ်တွေနဲ့ကျေးရွာအုပ်စုတွေမှာစစ်ကောင်စီရဲ့စစ်